ဒီကနေ့စနေမနက်29ရက်မှာကြာရောက်တဲ့ကမ္ဘာနှလုံးကျန်းမာရေးနေ့အထိမ်းအမှတ်ခမ်းနားကိုရန်ကုန်မြို့ International Business Center မှာကျင်းပခဲ့ပါတယ်။ဒီခမ်းနားကိုဝီတိုရီယာဆေးရုံနှလုံးနဲ့သွေးကြောဌာနကဦးဆောင်ပြုလုပ်တာဖြစ်ပြီးနှလုံးရောဂါဖြစ်ပွားမှုနှုန်းနဲ့သေဆုံးမှုနှုန်းတွေကမြင့်မားနေတာကြောင့်ပြည်သူတွေအနေနဲ့နှလုံးရောဂါနဲ့ပတ်သက်တဲ့ကျန်းမာရေးဗဟုသုတပုံမရရှိစေဖို့အခုလိုကျင်းပတာဖြစ်တယ်လို့သိရပါတယ်။အရင်ကနှလုံးသွေးကြောခြင်းရောဂါနဲ့နှလုံးသွေးကြောပိတ်ရောဂါတွေဟာအသက်ကြီးပိုင်းရွယ်တွေမှာအဖြစ်များပေမယ့်ခုနောက်ပိုင်းမှာအသက်ငယ်ရွယ်သူတွေမှာပါဒီရောဂါတွေဖြစ်လာတာတွေ့ရတယ်လို့နှလုံးအထုဘသမားတော်ကြီးပမောက္ခတော်ချိုလေးမှာကပြောပါတယ်။ဒါအပြင်နှလုံးရောဂါတွေထဲမှာနှလုံးသွေးကြောခြင်းရောဂါ၊မွေးရပါနှလုံးရောဂါ၊လေးပတ်နာနှလုံးရောဂါနဲ့သွေးရောရောဂါကတစ်ဆင့်နှလုံးထိခိုက်တာတွေဟာဖြစ်ပွားမှုနှုန်းများတဲ့ရောဂါတွေဖြစ်တယ်လို့သိရပါတယ်။နှလုံးသွေးကြောခြင်းနဲ့သွေးကြောပိတ်တယ်ရှာလေ။ထူးထူးဆန်းဆန်းအရင်တော့အဆင်ပြေချင်အပိုးကြီးပွားကြီးဖြစ်တဲ့ရောဂါလေးဖြစ်နေပေါ့။ဒါပေမဲ့အသက်20ကျော်လေးနဲ့ဖြစ်နေကြတယ်နော်အသက်30ကြီးလည်းဖြစ်နေကြ40ကြီးလည်းဖြစ်နေကြအဲ့ဒါလူနေမှုအစားအသောက်နေထိုင်မှုပေါ့နော်အဲ့ဒါတွေကတော့အရင်တော့လို့ပေါ့ဒီဖိတ်ပြောမှဟိုလူတွေကလှုပ်ရှားမှုရှိဘူးနော်စိတ်ဖြစ်စီများတယ်နော်အစားအသောက်ကလည်းဟိုဒီပေါ့ကျန်းမာရေးနဲ့ညီညွတ်တဲ့စားပောက်ခြင်းပုံပြီးပေါ့အဲ့ဒါတွေကြောင့်မကျူရပူဖြစ်တယ်လို့ကျွန်တော်ပြောဒီခန်းနာမှာနှလုံးကျန်းမာရေးအသိပညာပေးဟောပြောပွဲတွေနဲ့နှလုံးကျန်းမာရေးအတွက်လေ့ကျင့်ခန်းပြုလုပ်တဲ့အစီအစဉ်တွေလည်းပါဝင်ပါတယ်။2009ခုနှစ်ကစတင်ပြီးစက်တင်ဘာလ29ရက်ကို World Heart Day အဖြစ်သတ်မှတ်ကကမ္ဘာတစ်ဝှမ်းမှာနှလုံးကျန်းမာရေးနဲ့ပတ်သက်တဲ့ပွဲတွေကျင်းပခဲ့တာဖြစ်ပါတယ်။